အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့နုပညာရှင်သတင်းလေးကတော့ကိုရီးယားမိသားလေးနဲ့ဂရင်းပေါ်မှာကြံ့ကျင်တိုင်းကြံ့ထားတဲ့တရုတ်ဆောင်ထက်ထထုံရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တရုတ်ဆောင်ထက်ထထုံရဲ့သတင်းလေးအပါအဝင်တခြားနုပညာရှင်သတင်းလေးတွေကိုစူးစီးတင်ဆက်ပေးကြတာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးသွားကြပါအောင်ခင်ဗျာမင်္ဂလာပါပရိသတ်တို့ရေတရုတ်ဆောင်ထက်ထထုံကတော့အကောင်းဆုံးတရုတ်ဆောင်ချက်များနဲ့ကြရစကောင်တွေမှာအပြည့်ပြည့်ဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့တခနဲ့အားပေးမှုကိုအခိုင်အမာအပြည့်အဝရရှိထားတာပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်တရုတ်ဆောင်ထက်ထထုံကကိုရီးယားမိသားလေးနဲ့ဂရင်းပုံမှာကျန်းကျင်တိုင်းကျန်းထားတဲ့အကျန်းသာတပုံတွေကိုအခုလိုတင်ဆက်လာခဲ့ရပဲဖြစ်ပါတယ်နော်တရုတ်ဆောင်ထက်ထထုံကစုံစမ်းပေးပြန်ခြင်းတိကံမှာဆိုပြီးတော့သူ့မရဲ့လူမှုကွန်ရက်ဆာမီနာထမ်းမှာရေးသားဖော်ပြထားပါတယ်ခင်ဗျာပရိသတ်ကြီးများတရုတ်ဆောင်ထက်ထထုံရဲ့အကျန်းသာပုံရိပ်လေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာပရိသတ်ကြီးတို့ရေကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ်နုပညာရှင်သတင်းလေးပါတော့မိုးအောင်ရင်ကိုတနက်ကြီးနဲ့ကြောက်ပါတယ်လို့တယောလိုက်တဲ့ဆယ်လီမင်းရွယ်ထွန်းရဲ့အကြောင်းလေးပဲဖြစ်ပါတယ်မင်္ဂလာပါပရိသတ်ရေဆယ်လီမင်းရွယ်ထွန်းကတော့ဟာသာဗီဒီယိုများစွာကိုလူမှုကွန်ရက်ထက်မှအကောင်းဆုံးဖြိုပြတင်ဆက်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့အားပေးမှုကိုအခိုင်အမာရရှိထားတဲ့ဆယ်လီတဦးပဲဖြစ်ပါတယ်နော်ခုတစ်ခါမှဆိုရင်ဆယ်လီမင်းနွယ်ထွန်းကတုတ်ဆောင်မိုးအောင်ရင်ကိုတနက်ကြီးနဲ့ကြောက်ပါတယ်လို့အခုလိုတယောဆက်နောက်လိုက်တာပဲဖြစ်ပါတယ်ဆယ်လီမင်းနွယ်ထွန်းကအကိုအဖို့ပြုံးဝဆုံးမရှင်ခွင်းလို့ပါမန်းလေးကအမိုက်မဲလေးကိုနောက်ဘာမှမပြောတော့ပါဘူးတနက်ကြီးနဲ့ကြော်ကောက်လို့တော်ကြာရံပြေစပေါ်ကြီးလာမှန်ဖြစ်ဟီစတာပါစတာပါချစ်လို့ခင်လို့အိုပါစပြေဒိုင်းတိုင်းဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆာမီနာထမ်းမှာကျေးဇူးပေါ်ပြထားတာပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်တို့ရေကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ်အနုပညာရှင်တင်းလေးကတော့သူ့မလက်ရှိယောက်ျားရဲ့အရင်မိန်းမနဲ့အတော်လေးကိုခင်မင်ရင်းနှီးကြောင်းတသေးပြလိုက်တယ်တယောက်ဆောင်မြတ်သူသူရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်မင်္ဂလာပါပရိသတ်ရေမြတ်သူသူဆိုတာနဲ့ပရိသတ်တွေချစ်တဲ့မင်းသမီးလေးတယောက်ပေါ့ခင်ဗျာမြတ်သူသူကတော့ဇလံတွဲတွေကနဲ့ပရိသတ်အားပေးမှုတွေရရှိထားတာပဲဖြစ်ပါတယ်နော်အခုတစ်ချိန်မှာတော့နမဲကျော်တယောက်ဖြစ်ရည်တည်နေတာပဲဖြစ်ပါတယ်ခင်ဗျာပျော်ရွှင်စရာအချစ်လေးကိုလည်းပိုင်ဆိုင်ထားပြီးမကြခင်လည်းလက်ထပ်တော့မှာပဲဖြစ်ပါတယ်မကြတဲ့မိကလည်းသူမတို့နေထိုင်မဲ့ဘန်ကောက်ကအိမ်လေးကိုထုတ်ကြွခဲ့ပါသေးတယ်ခင်ဗျာဒါပေမဲ့လည်းမနာလိုသူတချို့ရဲ့ဝေဖန်မှုတွေလည်းခံနေရတာပေါ့ခင်ဗျာဒါကြောင့်လည်းသူမချစ်သူရဲ့အရင်ဇနီးနဲ့စကားလူတွေပြောရင်ဖိမနေကြတာပေါ့နော်မြတ်သူသူကလည်းနားလည်မှုရှိရှိနဲ့ပြန်ပြောခဲ့တာပဲပရိသတ်တွေလည်းမြတ်သူသူနဲ့သူမချစ်သူဇနီးဟောင်းလို့ပြောခဲ့တာတွေကိုကြည့်ပြီးအားပေးတော့ကြပါအောင်ပရိသတ်ကြီးတို့ရေမင်္ဂလာပါပရိသတ်တို့ရေကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ်အနုပညာရှင်သတင်းလေးကတော့ချစ်သူရည်စားမရှိပေမဲ့ချစ်ပရိသတ်တွေစီကအရေးတကြီးကြီးနဲ့အချစ်ခံနေရကြောင်းပြောပြလာတဲ့ဝေလာကြီးရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တယောက်ဆောင်ဝေလာကြီးကတော့ချစ်စရာကောင်းတဲ့မုံမလေးအဖြစ်ပရိသတ်တွေအားလုံးရင်းနှီးပြီးသားဖြစ်မှာပါဝေလာကြီးဟာသူ့မရဲ့ပထမဦးဆုံးဇလံတွဲနေစီဇလံတွဲနဲ့အောင်မြင်မှုရရှိခဲ့ပြီးနောက်မမီဝန်းနဲ့ကင်းရောင်နေဇလံတွဲမှာလည်းပရိသတ်အားပေးမှုကိုအခိုင်အမာရရှိခဲ့တာပဲဖြစ်ပါတယ်။လှပပြီးချစ်စရာကောင်းသူလေးဖြစ်ပေမဲ့ဝေးလာကြီးဟာချစ်သူသမီးသားမရှိပဲတကိုယ်တည်းဆင့်ခဲ့ဖြစ်ရှိနေသေးပဲဖြစ်ပါတယ်။1500အချစ်နဲ့အချစ်မခံရပေမဲ့ပရိသတ်တွေစီက928မေတ္တာတွေကိုရရှိနေတဲ့ဝေးလာကြီးဟာဒီကနေ့မှလည်းသူမရဲ့ပရိသတ်တွေစီကလက်ဆောင်တွေရရှိခဲ့ကြအောင်ပြောလာတာပဲဖြစ်ပါတယ်ဝေလာကြီးကချစ်ဖရန်တွေစီက
မိခန့်နဲ့တည်တည်ပေးတဲ့လက်ဆောင်ရည်စားမရှိပေမဲ့ဖန်လေးစီကအချစ်ခံရတယ်ခလေးတွေကအလုပ်ပြင်းပြင်းမမလုပ်ပြီးဒီလိုပေးရတော့တိတ်လက်မခံချင်ဘူးနောက်မပေးနဲ့တော့နော်ခလေးတို့ရေစေတနာကိုတိမှတ်ပြပါတယ်ချစ်တယ်ဆိုပြီးသူမရဲ့ Facebook ဆံမျက်နှာမှာရေးသားပေါ်ပြထားပါတယ်ခင်ဗျာဝေလာကြီးကတော့ပရိသတ်တွေစီကမကြခဏဆိုသလိုလက်ဆောင်တွေရရှိပြီးအချစ်ခံရသူတယောက်ပဲဖြစ်ပါတယ်ဝေလာကြီးတယောက်အခုလိုပဲပရိသတ်တွေစီကချစ်ချင်းမေတ္တာတွေကိုရရှိပန်းဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ဝေလာကြီးရဲ့ချစ်စရာပုံရိပ်လေးတွေကိုပရိသတ်ကြီးများအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်တို့ရေကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ်အနုပညာရှင်တင်းလေးကတော့အကယ်ဒမီဘေးလူဝရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ယောဂအခြေအနေအတော်လေးတက်တာကောင်းမွန်လာပြီပရိသတ်ရှင်မောင်ပြန်လဲရောက်လာနိုင်တော့မယ်အကယ်ဒမီဘေးလူဝရကတော့ဟာသာညေပညာကြီးမှသလိုစာပေပညာထုံးပေါက်တဲ့စာရေးဆရာလူရှင်တော်ဟာသာတေယောဆောင်ကတော့ဘေးလူဝကိုပရိသတ်အားလုံးပဲမှတ်မိကြအောင်ပဲထင်ပါတယ်ဘေးလူဝဟာမြန်မာစက်တပင်လောကမှာလေလူရှင်တော်တဦးအဖြစ်ပြက်လုံးတွင်နေအတူပရိသတ်တွေကိုရှင်းမောပျော်ရွှင်စေခဲ့ပါသေးတယ်။ဒါအပြင်မကြာသေးခင်ကမှကွယ်လွန်သွားခဲ့တဲ့နမေကျော်စာရေးဆရာအကြီးတော်ရဲ့ဝတ္ထုကိုပြန်လည်အသက်သွင်းထားတဲ့ဘလူးဆိုတဲ့ရုပ်ရှင်ကားကြီးနဲ့ပုံမှန်အောင်မြင်လာခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်ပိုင်းမှာတော့ဟာတာဇဂတ်တို့မမမပါဝင်ပြောဆောင်ခဲ့ပြီးပရိသတ်တွေရဲ့အပိချခင်မှုကိုရရှိခဲ့တာပဲဖြစ်ပါတယ်။ဘေးလူဝရဲ့တဘာဝကြကြပြောဆောင်ကြတဲ့ကြောင့်2015ခုနှစ်အကယ်ဒမီပေးပွဲမှာဤရကိုအချစ်လို့ခေါ်သလားရုပ်ရှင်ဇာတ်ကားကြီးနဲ့အကယ်ဒမီရွှေစင်ရုပ်ထုကိုပိုင်ဆိုင်နိုင်ခဲ့တာပဲဖြစ်ပါတယ်။ပရိသတ်အပိချခင်ရတဲ့ဘေးလူဝ2020ခုနှစ်လောက်ကလေးကစကားပြောတဲ့သွေးကြောခဲသွားတာကြောင့်စကားမပြောနိုင်တော့တဲ့အပြင်လူနမဲတွေပါမှတ်မိနိုင်တော့တဲ့ဝေဒနာကိုခံစားနေရတာပေါ့ခင်ဗျာဒီလိုကြက်မာရေးအခြေအနေတွေကြောင့်ဘေးလူဝါဟာချစ်တဲ့အမှုပညာလုပ်ငန်းတွေနဲ့ပရိသတ်တွေနဲ့အဆက်အသွယ်ပြတ်နေတာကြာပေါ့နော်ဟာသာတယောက်ဆောင်ဘေးလူဝါဟာပရိသတ်ရှိကိုအမြန်ဆုံးပြန်လည်ရောက်ရှိပြီးအမှုပညာနဲ့ထိုးပြဖို့အတွက်အရင်လိုပုံမှန်ပြန်ဖြစ်အောင်ကြိုးစားနေတယ်လို့သိရပါတယ်နော်လက်ရှိမှာရောယောဂအခြေအနေဟာတော်လေးတသာကောင်းမွန်လာပြီးဒီထက်ပိုပြီးနေကောင်းကြံ့မှာဖို့ကြိုးစားနေတယ်လို့လည်းသိရပါတယ်ပရိသတ်ကြီးရေကျုပ်ဆောင်ဘေးလူဝအမြဲဆုံးကြံ့မာလာပြီးအမှုပညာလှူရှားမှုတွေကိုအရင်လိုပဲပြန်လည်လုပ်ကိုင်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာပရိသတ်ကြီးအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်ကြီးများအတွက်ကျွန်တော်ကိုဆက်လက်တင်ဆက်ပေးသွားမယ်အမှုပညာရှင်တင်းလေးကတော့ဆွဲဆောင်မှုရှိလုံးနေတဲ့တရုတ်ရိုးရဝတ်စုံလေးနဲ့အရန်လာနေတဲ့ပုံလေးတွေကိုချပြလာတယ်တရုတ်ဆောင်နန်းစုယတီဆိုးရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်တို့ရေတရုတ်ဆောင်နန်းစုယတီဆိုးကတော့ချစ်စရာကောင်းတဲ့သူမရဲ့အမှုရာတွေနဲ့အတူပရိသတ်တွေကိုဖန်ဆာတာပြီးဇကားတွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့ချစ်ခင်အားပေးမှုကိုတခနဲ့ခိုင်မာပြည့်ဝရရှိထားတာပဲဖြစ်ပါတယ်ခင်ဗျာတရုတ်ဆောင်နန်းစုယတီဆိုးကတော့ယခုချိန်ကာလတွေမှာဆိုရင်တော့ကြောညာများစွာရိုက်ကူးရင်အလားတပုံများရိုက်ကူးရင်လည်းဘဝကိုအေးချမ်းချမ်းတသားရရဖြတ်တန်းနေတာပဲဖြစ်ပါတယ်ခုတခါမှဆိုရင်တရုတ်ဆောင်နန်းစုယတီဆိုးကတရုတ်ရိုးရာဝတ်စုံလေးကိုမပေါ်တပေါ်နဲ့သူမရဲ့တပုံတွေကိုအခုလိုချပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများတော့တရုတ်ဆောင်နန်းစုယတီဆိုးရဲ့ချစ်စရာပုံရိပ်လေးတွေကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာပရိသတ်ကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ်အမှုပညာရှင်တင်းလေးကတော့ထောင်ထဲမှာတယောက်ကိုတယောက်ကိုအားပေးကြရတဲ့တယောက်ဆောင်မေတုခိုင်နဲ့အမတရားလေးတွေကိုပြန်ပြောလာတဲ့အစိုးရပူပူရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့အစိုးရပူပူကတော့ချုံမြိန်လာတဲ့အတန်ပါဝါရီနဲ့အတူပရိသတ်များကိုဆွဲဆောင်ထားပြီးတသချင်းကောင်းများစွာကိုအကောင်းဆုံးဖျော်ဖြေနိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်များရဲ့အားပေးမှုကိုတခနဲ့အခိုင်အမာအပြည့်ဝရရှိထားတဲ့အစိုးရကောင်းတယောက်ပဲဖြစ်ပါတယ်ခင်ဗျာခုခါမှဆိုရင်
အစိုးရပုပ်ပုပ်ကထောင်ထဲမှာတယောက်ကိုတယောက်ကိုအားပေးခဲ့ရတဲ့ပြုံးဆောင်မေတုခိုင်နဲ့အမတ်တရားလေးတွေကိုအခုလိုပြန်လည်ပြောပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာအစိုးရပုပ်ပုပ်ကအချိန်တစ်ခုမှာနာကျင်မှုတွေကိုတလဲစီဖြစ်ဖြောက်ပေးခဲ့တယ်မေတ္တာတရားတွေကိုသာအခြေခံနဲ့ချစ်ခင်မှုတွေပေးခဲ့တဲ့အားပေးဖို့အားပေးပဲချင်းညီမလေးဖုဖုနဲ့ပြန်တွေ့ပြီးအလွမ်းတဲ့တယ်ဆိုပြီးတော့သူမရဲ့လူမှုကွန်ရက်ဆမ်မနာထမ်းမှာကျေးဇူးဖော်ပြထားပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ပြုံးဆောင်ဆိုတော့ပူပူရဲ့အကြောင်းလေးကိုကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာအားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ်သတင်းအကြောင်းလေးကတော့အသက်20လောက်ကွာတဲ့ဒီလိုငငယ်ချွတ်ချော့လေးကိုဘယ်လိုရှာထားရလဲဆိုပြီးဝေလူကျော်ကိုစာနောက်လိုက်တဲ့ပြုံးဆောင်ဇင်ဇင်စော်မြစ်ရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်တရုတ်ဆောင်စင်စင်စော်မြက်ကတော့အကောင်ဆုံးတရုတ်ဆောင်ချက်များနဲ့ကြာရဇက်ကောင်တွေမှာအပြည့်ပြင်းဆုံးတရုတ်ဆောင်ပြနိုင်ခဲ့တဲ့အတွက်ကြောင့်ပြိသက်များရဲ့တခနဲ့အပေးမှုကိုခိုင်မာပြည့်ဝရရှိထားတာပဲဖြစ်ပါတယ်ခင်ဗျာခုတစ်ခါမှဆိုရင်တရုတ်ဆောင်စင်စင်စော်မြက်ကအသက်20လောက်ကွာတဲ့ဒီလိုငငယ်ချွတ်ချော့လေးကိုဘလို့ရှာထားလဲဆိုပြီးဝေလူကျော်ကိုခုလိုစားနောက်လိုက်တာပဲဖြစ်ပါတယ်ခင်ဗျာတရုတ်ဆောင်စင်စင်စော်မြစ်ကကိုဝေလူကျော်ကအရန်တော်တာပဲနော်ဒီလိုအရွယ်ငငယ်ချွတ်ချော့လှလှလေးကိုအရန်ရင်ကျေးတဲ့ညီမလေးကိုဘဲကနေဘလို့ရှာတွေ့တာလဲအရန်တည်ကျင်တာညီမတို့နှစ်ယောက်ကမျက်နှာကြားလေးတွေရောနှာခေါင်းနှာခမ်းလေးတွေတော်တော်ဆင်းနေဆိုပြီးတော့ပြောပြလာခဲ့တာပဲဖြစ်ပါတယ်ခင်ဗျာ